တရုတ်နိုင်ငံဟာပြည်ပကနေဝင်ရောက်လာသူတွေအတွက် COVID-19 ကရောဂါကာကွယ်တားဆီးရေးစီမံချက်တစ်ခုဖြစ်တဲ့ quarantine ဝင်ရမယ့်ကာလကို10ရက်ကနေ9ရက်ကိုရှော့ချပေးဖို့စဉ်းစားနေတယ်လို့ဒီအကြောင်းအရာနဲ့နှိစက်သူတို့ရဲ့ပြောကြားချက်ကိုကိုးကားပြီး Bloomberg News သတင်းအေဂျင်စီကအောက်တိုဘာ20ရက်ကဖော်ပြခဲ့ပါတယ်အနာဝိုင်တွေဟာ quarantine ကာလကို hotel quarantine 2ရက်နေအိမ် quarantine 5ရက်အဖြစ်သတ်မှတ်လျှော့ချဖို့စဉ်းစားသုံးသပ်နေတယ်လို့အဆိုပါသတင်းမှာဖော်ပြခဲ့ပါတယ်မည်သို့ပင်ဆိုစီတရုတ်နိုင်ငံမှာနေထိုင်သူမဟုတ်တဲ့ပြည်ပနိုင်ငံသားတွေနဲ့တခြားခရီးသွားတွေအတွက်နေအိမ် quarantine ဝင်မှုနဲ့ပတ်သက်ပြီးတားမြစ်ကန့်သတ်ချက်အသစ်တွေကိုဘယ်လိုချမှတ်လုံဆောင်သွားမယ်ဆိုတာရှင်းလင်းစွာမသိရသေးကြောင်းသတင်းမှာဖော်ပြခဲ့ပါတယ်လက်ရှိစည်းကမ်းချက်တွေအရခရီးသွားတွေဟာနိုင်ငံအတွင်းဝင်ရောက်ချိန်မှာ hotel quarantine 9ရက်နေအိမ် quarantine 3ရက်စုစုပေါင်း10ရက်ဝင်ရမှာဖြစ်ပါတယ်တရုတ်မှာမကြသေးမီသတင်းပတ်တွေအတွင်းကရောဂါကူးစက်မှုနှုန်း၄ဆခန့်မြင့်တက်ခဲ့ပြီးတဲ့နောက်တရုတ်အစိုးရဟာ COVID-19 တိုက်ဖျက်ရေးစီမံချက်တွေကိုတိုးမြှင့်လှုပ်ဆောင်နေပြီးအများပြည်သူတွေကိုစစ်ဆေးမှုတွေနဲ့တချို့လူနေရပ်ကွက်တွေကိုလော့ဒ်ဒေါင်းချတာတွေပြုလုပ်ခဲ့ပါတယ်။လက်တလုံးမှာမြို့တော်ဘေကျင်းမှာတရုတ်ကွန်မြူနစ်ပါတီရဲ့အထင်ကရညီလာခံကျင်းပနေတာဖြစ်ပါတယ်။လူဦးရေ20သက်တမ်းနေထိုင်တဲ့မြို့တော်ဘေကျင်းမှာလွန်ခဲ့တဲ့24နာရီအတွင်းကိုရိုနာဗိုင်းရပ်စ်ပြည်ရင်းကူးစက်သူ18ဦးထပ်မံတွေ့ရှိခဲ့ပြီးလွန်ခဲ့တဲ့10ရက်အတွင်းရောဂါကူးစက်ခံရသူ198ဦးရှိလာပြီဖြစ်တယ်လို့သိရပါဗျ။တရုတ်မှာတွေ့ရှိရတဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူအရေအတွက်ဟာတခြားနိုင်ငံတွေနဲ့နှိုင်းယှဉ်မှာကအလွန်နှေးပါနေစေဖြစ်ပေမဲ့အစိုးရရဲ့ကိုဗစ်ကင်းစင်ရေးမူဝါဒအရရောဂါတားဆီးကာကွယ်ရေးအစီအမံတွေကိုတိုးမြှင့်ဆောင်ရွက်လျက်ရှိပါဗျ။9နှစ်တကြိမ်ကျင်းပလျက်ရှိတဲ့တရုတ်ကွန်မြူနစ်ပါတီညီလာခံကိုအခုသတင်းပတ်အတွင်းမြို့တော်ဖေကျင်းမှာရှိတဲ့ပြည်သူ့ခမ်းမဆောင်ကြီးမှာကျင်းပနေပြီးအဆိုပါညီလာခံမှာသမရရှိချင်းပင်ကိုဗကြုံစဘူးအဖြစ်တတိယမြောက်သမရသက်တမ်းဆက်လက်ထမ်းဆောင်ခွင့်ရရှိစေဖို့အတည်ပြုသွားပွဲရှိပါတယ်အထူးသဖြင့်စူပါမားကတ်တွေနဲ့အားကစားရုံတွေအပါအဝင်လူထုတက်တဲ့နေရာတွေကိုလာရောက်သူတွေကိုစိတ်ဆက်သေးကြစွာကျန်းမာရေးစစ်ဆေးပေးတာနဲ့ရောဂါကူးစက်ခံထားရဖွယ်ရှိသူတွေကိုပုံပုံတင်းကျပ်စွာစစ်ဆေးတာတွေလှုပ်ဆောင်သွားဖို့မြို့တော်ကျန်းမာရေးဌာနတာဝန်ရှိသူတွေကတိုက်တွန်းထားပါတယ်ရောဂါကူးစက်မှုတွေဖြစ်ပွားနေတယ်လို့ယူဆရတဲ့လူနေအဆောက်အအုံဝင်အချို့ကိုလည်း၃ရက်ကြာလော့ဒ်ဒေါင်းချပြီးရောဂါကူးစက်မှုတွေထပ်မံတွေ့ရှိပါကလော့ဒ်ဒေါင်းချတဲ့ရက်ကိုထပ်တိုးနိုင်ပွဲရှိတယ်လို့သိရပါတယ်။တဦးတယောက်မှကြံရင့်ခြင်းမရှိအောင်ဂရုပြုကြဖို့လည်းကျန်းမာရေးဌာနတာဝန်ရှိသူတွေကတိုက်တွန်းထားပါတယ်။လူတို့ရဲ့မကျေနပ်မှုတွေမြင့်တက်လာပြီးစီးပွားရေးအပေါ်ထိခိုက်မှုတွေဖြစ်ပေါ်စေသည့်အတိုင်းအောင်ကိုဗစ်ကင်းစင်ရေးမူဝါဒကိုဆက်လက်ကျင့်သုံးသွားမယ်လို့အာဏာပိုင်တွေကမကြသေးမီရပ်ပိုင်းကအခိုင်အမာပြောဆိုထားပါတယ်။